အားလုံးပဲမင်္ဂလာပါခင်ဗျာနေပြည်တော်မှာတော့ခွေးချင်းချင်းခွေးကြိုက်ပွဲစခွက်လူပွဲဖြစ်နေပါပြီအဲ့ဒါကဘာဖြစ်လို့လဲဆိုတော့အာနာစက်သိန်းကလေးကနေအရေးချင်းမရှိပဲစီမံအုပ်ချုပ်မှုညံဖြစ်နေတဲ့မင်းရောင်းလိုင်းကိုအောက်ခြေစစ်သားမိသားစုဝင်တွေနဲ့ပို့ချုပ်အချို့ကမကျင်နှက်ကြဘူးလို့သိရပါတယ်အခုနောက်ပိုင်းမှာပို့ပြီးဆိုးလာတာကတိုက်ပွဲတိုင်းမှာစစ်ကောင်စီကရာချီကြပြီးတော့လက်နက်တွေတော
ော့ခုချိန်မှာအရေးချင်းပြည့်ဝမယ်ထင်တဲ့စိုးဝင်ကိုကာချုပ်အဖြစ်တင်မြှောက်လိုက်ပြီးတော့မရောက်နိုင်လို့မိသားစုဝင်အားလုံးကိုလည်းနေပြီးတော့မှဖမ်းချုပ်တာပဲဆိုပြီးသတင်းတွေတက်နေပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးဆက်ဆက်တဲ့အကြောင်းအရာတွေကိုတင်ပြရမယ်ဆိုလို့ရှိရင်ကတော့စစ်ကောင်စီရဲ့စစ်မှုမထမ်းမဏီရပိုးဘော်ရီရဲ့နောက်မှာတော့လုံအောင်ကိုကြက်တီးထားစရာကောင်းတဲ့ကိစ္စတွေဖြစ်လာပါတယ်။အဲ့ဒါကတော့စစ်ကောင်စီရဲ့ဖမ်းဆီးမှုကိုခံထားရတဲ့နိုင်ငံရေးအကျဉ်းသူဟာမနိုဘယ်အေးနဲ့ကိုလီခွင်းတို့ကိုစစ်တပ်ကပြစ်တက်လိုက်တယ်လို့မိသားစုတွေကအတည်ပြုပါတယ်။စစ်ကောင်စီရဲ့ဖမ်းဆီးမှုခံရရသူနိုင်ငံရေးအကျဉ်းသူဟာမနိုဘယ်အေးနဲ့ကိုလီခွင်းတို့ကိုစစ်တပ်ကပြစ်တက်လိုက်တယ်လို့မိသားစုကအတည်ပြုကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားမြတ်ကွန်ရက်ကပြောပါတယ်။ဇန်နဝါရီလ29ရက်နေ့မှာအကြံဖက်စစ်ကောင်စီကနေနိုင်ငံရေးအကျဉ်းသူဟာမနိုဘယ်အေးကိုဖမ်းဆီးခဲ့ပြီးတဲ့နောက်မှာတော့ဖေဖော်ဝါရီလအတွင်းအကြံဖက်စစ်တပ်ကတပ်ဖြတ်ခဲ့ကြောင်းပဲခူးတိုင်းဟောမြို့နယ်ထဲမှာဖမ်းဆီးခံခဲ့ရတဲ့နိုင်ငံရေးအကျဉ်းသူဟာမနိုဘယ်အေးကိုစစ်ကောင်စီတပ်ကတနက်ပင်မြို့နယ်ကြိုက်လွတ်ရအနီးမှာပြတ်တက်ခဲ့ပြီးတော့အကြံရစ်တဲ့ရုပ်အလောင်းကိုလည်းဟောစစ်ရုံကိုပို့ဆောင်ခဲ့ကြောင်းမနိုဘယ်အေးရဲ့မောင်ဖြစ်သူကိုထက်မြက်ကအတည်ပြုကြောင်းပညာပါတယ်။ဖေဖော်ဝါရီ10ရက်နေ့ဟောတရားရုံးကနေပြီးတော့မနိုဘယ်အေးကိုရုံထုတ်ရမန်ယူပြီးတော့အပြန်မှာထပ်ပြေးဖို့ကြိုးစားတဲ့ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီဘက်ကပြတ်တက်ခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်အမအတူတူအဖမ်းခံရတဲ့အမျိုးသားလေးနှစ်ယောက်ကိုဟောမြို့နယ်တရားရုံးကရမန်ယူတယ်။အဲ့ဒီကအပြန်တနက်ပင်မြို့နယ်ကြိုက်လွတ်ရအရောက်ကိုလီခွင်းထပ်ပြေးတယ်ဆိုပြီးပြတ်တက်ခဲ့တယ်။ပြီးတော့ဟောစစ်ရုံကိုပို့လိုက်တယ်။အဲ့ဒီအချက်လက်ကိုဟောမြို့နယ်လွှတ်တော်ကိုယ်စားလှယ်မင်းထတာကမိသားစုထံအတည်ပြုပေးပါတယ်။ပို့ဆိုတာကတော့သူတို့နှစ်ယောက်ရဲ့အလောင်းကိုလူမသိသူမသိပန်ရှင်မလောင်းအနေနဲ့တင်ကြိုခဲ့တာပါ။ဘယ်နေရာမှာတင်ကြိုတဲ့ဆိုတာကိုတော့မသိရသေးပါဘူးလို့မဖြစ်သေးကဆိုပါတယ်။မနိုဘယ်အေးကိုဇန်နဝါရီ29ရက်ဘကိုးတိုင်းညောင်ခက်ရှိခိတ်မှာဖမ်းဆီးခံရတာဖြစ်ပြီးတော့ဖေဖော်ဝါရီ10ရက်မှာပြစ်ဒဏ်ခံခြင်းဖြစ်ပါတယ်။စစ်ကောင်စီရဲ့ဘောမတယ်လီဂရမ်ရဲ့ channel တွေမှာတော့လက်နက်တွေဝက်ပြီးတော့တည်ဆောင်လာတာကိုတရင်ရတဲ့အတွက်လုံချုံကြီးအဖွဲ့တွေကဘကိုးမြို့အဝယ်မှာမော်တော်ကားတစ်စီးကိုစစ်ဆေးရမှာနမင်းအိတ်နဲ့ဝက်တလာတဲ့ sniper တလက်M16 တနက်တလက်ပစ္စတိုတလက် GA 5ခုကြီတော့2900တောင်းတဲ့ရံပြော့6 kg နဲ့ကိုတင်ဆက်ရမယ်တယ်လို့ထုတ်ပြန်ထားပါတယ်။